အားလုံးပဲမင်္ဂလာပါယခုသင်ခန်းစာဟာ KG Plus တွဲ12သစ် Grade 10စီဝဗေဒ Chapter 2 Semester 25မှာပါတော့ Vacuo နဲ့ Chloroplast တို့အကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဒီသင်ခန်းစာဟာ Semester 20မှာပါတော့ Cell Component ရဲ့သင်ခန်းစာခွဲလေးတွေဖြစ်ပါတယ်ဆဲတဲ့မှာရှိတဲ့ Inconel တစ်ခုချင်းစီအကြောင်းကိုအသေးစိတ်လေ့လာရတာပါဒီနေ့တော့ Shadow Vacuo ကနေစတင်လေ့လာကြရအောင် Vacuo ဆိုတာမြန်မာလိုပြောတော့စိတ်ရည်ကွက်ပါစိတ်ရည်ကွက်ထဲမှာဘာတွေပါလဲလို့ပြောရင်ရည်ရည်တစားရည်တကြားရည်ပရိုတင်းနဲ့အယ်ကလွိုက်ကွန်ပေါင်းတွေပါနေတတ်ပါတယ်အဲ့တော့ရှင်တို့ပထမအဦးဆုံးလေ့လာရမှာကအပင်ဆဲနဲ့တတ္တဝါဆဲနှစ်မျိုးရဲ့ Vacuo တွေကိုနှိုင်းရှင်လေ့လာရမှာဖြစ်ပါတယ်ဘလို့နှိုင်းရှင်လေ့လာမလဲဆိုတော့နံပါတ်1ဆဲရည်ကွက်တွေရဲ့အရွယ်အစားကိုနှိုင်းရှင်လေ့လာမယ်နံပါတ်2ဆဲရည်ကွက်တွေရဲ့အရေတွက်ကိုနှိုင်းရှင်လေ့လာမယ်အရွယ်အစားရဲ့အရေအတွက်ရဲ့ဟုတ်ပြီနော်ဒါကိုလေ့လာဖို့အတွက်ရှင်တို့အပင်ဆဲနဲ့တတ္တဝါဆဲလေးတွေကိုကြည့်လိုက်ရအောင်ဒီတော့ဒါဟာအပင်ဆဲပါဒါဟာတတ္တဝါဆဲပါအပင်ဆဲမှာဒီအစိပ်ပိုင်းလေးဒီအပင်ဆဲရဲ့ vacuo ဆဲရည်ခွက်ဖြစ်ပါတယ်တတ္တဝါဆဲမှာတော့ဒါလေးတွေဟာဆဲရည်ခွက်လေးတွေပါ vacuo လေးတွေပါဒါကြောင့်ရွယ်စားအဖြစ်ကြည့်မယ်ဆိုရင်အပင်ဆဲရဲ့ဆဲရည်ခွက်ဟာအရွယ်စားအလွန်ကြီးမားတာကိုတွေ့လိမ့်မယ်တတ္တဝါဆဲမှာတော့ဆဲရည်ခွက်လေးတွေကအရွယ်စားသေးငယ်နေတာကိုတွေ့ကြပါလိမ့်မယ်အရွယ်စားအဖြစ်လေ့လာပြီးရင်အရေးအတွက်အဖြစ်နှိုင်းရှင်ကြအောင်အရေးအတွက်အဖြစ်ကြည့်မယ်ဆိုလို့ရှိရင်တော့အပင်ဆဲမှာဆေးရည်ကွက်ဟာတစ်ခုတည်းရှိတယ်တတဝါဆဲမှာတော့ဆေးရည်ကွက်ဟာတစ်ခုတည်းပိုသောအရေးအတွက်ရှိပါတယ်ဒါကြောင့်ခလေးတို့မှတ်လို့ရတာကအပင်ဆဲမှာတစ်ခုတည်းခက်ကြီးကြီးရှိတဲ့အတွက်ကြောင့် a large central vacuo ကြီးမားသောဗဟုဆေးရည်ကွက်တစ်ခုတည်းသာရှိတယ်လို့မှတ်ရပါမယ်တတဝါဆဲမှာတော့အရွယ်စားသေးငယ်ပြီးတော့တစ်ခုတည်းပိုတဲ့အတွက်ကြောင့် smaller vacuoesသေးငယ်သောဆေးရည်ခွက်များရှိတယ်လို့မှတ်ရပါမယ်။နောက်တစ်ခါသိရမှာကအပင်ဆဲတွေမှာရေတွေတဆားတွေတကြားတွေကိုတူလောင်ထားဖို့လိုတယ်။တူလောင်ထားဖို့လိုတဲ့အတွက်ကြောင့်အဲ့ဒီရေတွေတကြားတွေတဆားတွေကိုဘယ်မှာတူလောင်တလဲလို့ပြောရင်ဆေးရည်ခွက်ထဲမှာတူလောင်တတ်တယ်။ဒါကြောင့်အပင်ဆဲမှာရှိသောဆေးရည်ခွက်ကိုဆရာတို့ကနောက်တစ်မျိုး storage cells လို့လည်းပြောလို့ရပါတယ်။တူလောင်ထားသောအကလေးတွေလို့ပြောလို့ရပါတယ်။တတဝါဆဲမှာတော့ရည်ရည်တစားတွေကိုအပင်ဆဲကဲ့သို့တူလောင်ဆရာမလိုပင်မဲ့ဆဲထဲမှာရှိတဲ့ waste products အငြိကျေးဆုံးပစ္စည်းလေးတွေကိုတော့တန့်ရှင်းပေးဖို့လိုပါတယ်တန့်ဆင်ပေးဖို့လိုပါတယ်ဘယ်သူကတန့်ဆင်ပေးလဲဆိုလို့ရှိရင်အဲ့ဒီ animal ဆဲထဲမှာရှိသောဆေးရည်ခွက်ကတန့်ဆင်ပေးတယ်ဒါကြောင့်တတဝါဆဲမှာဆေးရည်ခွက်ကိုဘယ်လိုခေါ်လို့ရလဲဆိုရင် cleaner လို့ခေါ်လို့ရပါတယ်တန့်ရှင်းပေးသူများလို့ခေါ်လို့ရပါတယ်ဒါဟာဆေးရည်ခွက်လေးတွေရေပုံကအကြောင်းအရာကိုရှင်တို့လေ့လာပြီးသွားပါပြီ။ဒါဆိုရင်ဖက်ဆာမှာပါတဲ့စာလေးတွေကိုဖတ်ကြည့်ရအောင်။ဖက်ဆာမှာ vacuo ရဲ့ location ကိုဒီမျိုးလေးရေးထားပါတယ်။ inside the cell ဆေးထဲမှာရှိတယ်တဲ့ဆေးရည်ခွက်က။ now structure ကိုလေ့လာရမယ်ဆိုရင် a fluid filled space enclosed by a membrane အမီးဘာတစ်ခုနဲ့ enclosed ဝန်းရံထားသော fluid filled အရည်တွေနဲ့ပြည့်နေတဲ့ space နေရာလေးပါ။နော်ဆိုတာကတော့အမေးပါနဲ့ဝင်းရထားတော့အရေးများနဲ့ပြည့်နေသည့်အိတ်ကလေးလို့ပြောတာပါပဲဆေးရည်ခွက်ဟာလေဟုတ်ပြီသူ့ရဲ့ဖွဲ့စည်းပုံလေးကိုရှင်တို့သိပြီဆိုလို့ရှိရင်သူ့ရဲ့ function လေးကိုလေ့လာကြရအောင်လုပ်ငန်းဆောင်တာပါလုပ်ငန်းဆောင်တာမှာဆိုတော့အပိုင်းနှစ်ပိုင်းတွေ့ပါမယ်နံပါတ်1လုပ်ငန်းကတော့ control a chain between the vacuo and the cytoplasm cytoplasm နဲ့ vacuo ကြား a chain ဖလဲခြင်းတွေကို control အလုပ်ပြီးလေထိန်းချုပ်ပေးတယ်ဒုတိယလုပ်ငန်းတာဝန်ကတော့ regulated the osmotic property of cell ဆေးရဲ့ osmotic property တစ်ဖက်သက်စိတ်ဝင်ခြင်းဂုဏ်သတ္တိကို regulated ခိညိပေးတယ်တဲ့ဒီနေရာမှာခလိမစကလုံးအစ်စ်တွေ့ရပါပြီ osmotic property တစ်ဖက်သက်စိတ်ဝင်ခြင်းဂုဏ်သတ္တိအဲ့ဂုဏ်သတ္တိဆိုတာဘာလဲဒါလေးကိုဆရာနည်းနည်းလေးဖြည့်ဆွတ်ရှင်းပြပေးပါမယ် osmotic property ကိုခလေးတို့နားလည်ဖို့အတွက် osmosis ဆိုတဲ့စကားလုံးလေးကိုအရင်အဆုံးသိဖို့လိုပါတယ် osmosis osmosis ဆိုတာမြန်မာလိုပြောရင်တစ်ဖက်သက်စိတ်ဝင်ခြင်းလို့ဘာသာပြန်ပါတယ်ဒါလေးကိုရှင်းဖို့တက်ဆရာကပျော်ရည်နှစ်ခုကိုဥပမာယူလိုက်ပါတယ်ပထမပျော်ရည်ကတကြား25ဂရမ်ပါတဲ့တကြားပျော်ရည်ဒုတိယပျော်ရည်ကတော့တကြား50ဂရမ်ပါတဲ့တကြားပျော်ရည်တကြားလို့ပြောလိုက်တာနဲ့ခလေးများသိရမှာကလေပျော်ရည်တစ်ခုမှာဆလုလို့ခေါ်တဲ့ပျော်ဝင်ပစ္စည်းရဲ့အဲ့တော့ခလေးတို့သိရမှာက solution ပျော်ရည်လို့ပြောလိုက်တာနဲ့ဆလုလို့ခေါ်တဲ့ပျော်ဝင်ပစ္စည်းရဲ့ solvent လို့ခေါ်တဲ့ပျော်ရည်ရဲ့ဒီနှမျိုးပါရမယ်ဆလုရဲ့ solvent ရဲ့နှစ်မျိုးပေါင်းမှ solution လို့ခေါ်တဲ့ပျော်ရည်လေးကိုရတာပါဒါကြောင့်ဆရုကတကြားပျော်ရည်လို့ပြောလိုက်တာနဲ့တကြားပျော်ရည်ထဲမှာတကြားဟာပျော်ဝင်ပစ္စည်းရေဟာပျော်ရည်လို့ခလေးများသိနားလည်ထားပါမယ်
အဲ့တော့ဆရာဒီပြောရေးနှစ်ခုကိုဆရာကနှိုင်းယှဉ်လေ့လာကြည့်အောင်ပထမပြောရေးနဲ့ဒုတိယပြောရေးမှာဘယ်ဟာကပို့ပြီးတော့အရသာခြုံမလဲဘယ်ဟာကပို့ပြီးတော့အရသာပေါ့မလဲခလေးတို့ကြည့်အောင်ရွေးရှင်းပါတယ်25 ग्राम ပါတဲ့တရားပြွေဟာအရသာပေါ့မယ်50 ग्राम ပါတဲ့တရားပြွေကတော့အရသာပို့ပြီးတော့ခြုံတာကိုတွေ့ပါလိမ့်မယ်ဘာကြောင့်လဲဆိုတော့25 ग्राम မှာတရားပမာဏဟာနည်းတယ်ရေပမာဏဟာများနေတယ်ဒီပမာဏများတဲ့အတွက်ကြောင့်အရသာပေါ့နေမယ်အရသာပေါ့တဲ့ပြွေကိုကျွန်တော်ကပြောရည်ပြောလို့ခေါ်ပါတယ် English လို့ပြောမယ် solution เนาะ hypotonic solution လို့ကျွန်တော်နာမည်ပေးပါတယ်စာလုံးပေါင်းရင် HYPOTONIC hypotonic solution ပြောရည်ပြောဟုတ်ပြီနော်ဒီဘက်က 50g မှာကြာတော့အရသာပို့ပြီးတော့ခြိုးတယ်ဘာကြောင့်ခြိုးလဲဆိုရင်တရားပမာဏများတယ်ရေပမာဏနည်းတယ်ရေပမာဏနည်းတဲ့အတွက်ကြောင့်အရသာပို့ပြင်းတယ်ပြင်းတဲ့ကြောင့်အဒီပြောရည်ကိုကျွန်တော်ကပြောရည်ပြင်းလို့နာမည်ပေးလိုက်တယ် English လို့ပြောမယ်ဆိုရင်တော့ hypertonic solution လို့ခေါ်ပါတယ် HYPERTONIC hypertonic solution ဆလာမောင်းလေးတွေတရားကြည့်ပါအတန်လေးတွေတရားထွက်ပါပြောရည်ပြောရည်ပြောရည်ပြင်းเนาะဒီဟာနဲ့ပတ်သက်ပြီးတော့ခလေးများသိထားရမယ့်နှုတ်ကဘာလဲဆိုရင်ပြောရည်ပြောလို့ပြောလိုက်တာနဲ့ရေပမာဏများမယ်ပြောရည်ပြင်းလို့ပြောလိုက်တာနဲ့ရေပမာဏနည်းတယ်ဒါသိရင်ရပါဟုတ်ပြီနော်ကဲအဲ့ဒီပြောရည်နှစ်ခုကိုဒါကျွန်တော်က miss ပေါင်းဆက်လိုက်မယ်ရောနှောက်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆက်ကြည့်အောင်ဒါမဲ့မျက်လုံးနဲ့ကြည့်လိုက်ရင်တော့ပြောရည်နှစ်ခုရောသွားတာပေါ့ဆရာရေဟုတ်ပါတယ်ဒါပေမဲ့အဲ့ဒီဟာလေးမဖြစ်ခင်မှာဂျားထဲမှာ theory concept လေးတစ်ခုဖြစ်ပေါ်တယ်အဲ့ဒါဘယ်လိုလဲဆိုတော့အဲ့ဒီပြောရည်နှစ်ခုရဲ့ဂျားမှာလေးဆိုတော့ membrane လေးတစ်ခုဖြစ်တယ်အမီးဘာလေးတစ်ခုဖြစ်တယ်ဟုတ်ပြီနော်အဲ့ဒီအမီးဘာရဲ့ဒီဘက်ချမ်းဟာပြောရည်ပြောဒီဘက်ချမ်းဟာပြောရည်ပြင်းပြောရည်ပြောဟာရေပမာဏများတာပြောရည်ပြင်းဟာရေပမာဏနည်းတာအဲ့တော့ရေသည်ရေရဲ့သဘောကများရာမှနည်းရာသို့စီစဉ်လေးရှိတယ်ဒါကြောင့်ရေသည် hypotonic solution မှာ hypertonic solution C တို့တစ်ဖက်သက်စိတ်ဝင်နေရေပမာဏများရာမှရေပမာဏနည်းရာသို့နောက်တစ်ခါပြောရည်ပြောမှာပြောရည်ပြင်းစီတို့ရေဟာတစ်ဖက်သက်စိတ်ဝင်နေဘာကိုဖြတ်ပြီးတော့လဲဆိုတော့ဂျားထဲမှာရှိတဲ့ membrane လေးကိုဖြတ်ပြီးတော့အဲ့ဒီ membrane လေးဟာတေချာနားထောင်နော် water molecule ရေ molecule လေးတွေကိုဒါဖြတ်တန်းသွားလာခွင့်ပြုတယ်သို့တော့တခြား molecule တွေကိုဖြတ်တန်းသွားလာခွင့်မပြုဘူးပါဝင်တဲ့ပါဝင်ပစ္စည်းနှစ်ခုအနက်တစ်ခုကိုဒါရွေးချယ်စိတ်ဝင်ခွင့်ပြုတယ်အဲ့လိုမျိုးပြုတဲ့ membrane ကိုဘာ membrane လို့ခေါ်ပါသလဲပြန်စဉ်းစားပါဆိုရရှိသင်ခန်းစာမှာသင်ခဲ့ဘူးပါတယ်အဲ့ဒါလိုမျိုး membrane ကိုကျွန်တော်နာမည်ပေးတော့စင်မီဖာမီအပေါ် membrane လို့ခေါ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် osmosis ရဲ့အဓိပ္ပာယ်လေးကိုကျွန်တော်သတ်မှတ်လို့ရပါပြီအဲ့တော့ဒီမှာဖြစ်ပေါ်လာတဲ့စင်မီဖာမီအပေါ် membrane ကိုဖြတ်၍ဒီကျန်တာနော်စင်မီဖာမီအပေါ် membrane ကိုဖြတ်၍ hypotonic solution မှာ hypertonic solution C တို့ရေများတစ်ဖက်သက်စိတ်ဝင်ခြင်းကိုတစ်ဖက်သက်စိတ်ဝင်ခြင်း osmosis လို့ခေါ်ပါတယ်သူရဲ့ definition လေးကဘယ်လိုရေးလဲဆိုတော့ osmosis is the diffusion of water through a semi-permeable membrane from hypotonic solution to hypertonic solution မြန်မာလိုဘာသာပြန်ရင် semi-permeable membrane ရွေးချယ်စိတ်ဝင်ခွင့်ပြုသောအမေးဘာကိုဖြတ်၍ပျော်ရည်ပြောမှပျော်ရည်ပြင်းစီတို့ရေများတစ်ဖက်သက်စိတ်ဝင်ခြင်းကို osmosis တစ်ဖက်သက်စိတ်ဝင်ခြင်းလို့ခေါ်ပါတယ်ဒါဆရာခုပြောထားတဲ့ osmosis လေးအဓိပ္ပာယ်ကိုခလေးများတေချာပြန်ပြီးတော့ဟိုစဉ်းစားပါတေချာပြန်ပြီးနားထောင်ကြည့်ပါလွယ်ပါတယ်မခက်ပါဘူးအဲ့တော့ဆရာခုပြောနေတဲ့ osmosis ဟာဘယ်မှာလဲဖြစ်လဲဆိုတော့ဆရာတတဝဆဲအပင်ဆဲတွေမှာလည်းပဲဖြစ်ပါတယ်နော်ဆဲတွေထဲမှာလည်းဖြစ်ပါတယ်ဒါကြောင့်ဆဲထဲမှာ osmosis ကဘယ်လိုဖြစ်တယ်လို့ပြောရင်တေချာနားထောင်ပါဒါဟာ vacuo ဆဲကြီးกว่าပါဆဲကြီးกว่าရဲ့ဒီပြင်ပါဒီအစိပ်ပိုင်းတွေကပါလဲ cytoplasm ပါအဲ့တော့ခလေးများဟာ vacuo နဲ့ cytoplasm ကိုပျော်ရည်နှစ်ခွက်လို့မြင်ပေးပါဆရာဒီမှာဆရာဒီဘက်ခြမ်းမှာပျော်ရည်နှစ်ခွက်ပြတယ်လို့မျိုးပဲဆဲထဲမှာရှိတဲ့ vacuo နဲ့ cytoplasm ကိုပျော်ရည်နှစ်ခွက်လို့မြင်ပေးပါအဲ့လိုမြင်ပြီးသွားပြီဆိုလို့ရှိရင်ဆရာကအခြေအနေနှစ်ခုနဲ့ရှင်းပါမယ်ပထမအခြေအနေမှာဆဲရည်ကွက်ဟာ hypertonic solution ပျော်ရည်ပြင်းလို့မှတ်ရဆဲရည်ကွက်ဟာပျော်ရည်ပြင်းဖြစ်တယ်ဆိုရင် cytoplasm ဟာပျော်ရည်ပြော့ဖြစ်ရဟုတ်ပြီနော် cytoplasm ဟာပျော်ရည်ပြော့ဖြစ်နေတယ်ဆိုရင်အဲ့ဒီ cytoplasm ထဲမှာရေပမာဏများနေမယ်ဒါဆိုရင် vacuo ထဲမှာရေပမာဏနည်းနေမယ်ရေဆိုတဲ့သဘောဒီများရာမှနည်းရာတို့စိတ်ဝင်လေးရှိတယ်ဟုတ်ပြီနော်
အဲ့ဒီ vacuole ရဲ့အပြင်ဘက်မှာအမီးဘာလေးရှိတယ်အဲ့ဒီအမီးဘာဒီ semi permeable membrane ပဲဒါကြောင့်ရေများသော cytoplasm မှာရေနည်းသော vacuole စီတို့ရေဟာတစ်ဖက်သက်စိတ်ဝင်နေဘာကိုဖြတ်ပြီးစိတ်ဝင်တယ်လဲဆိုရင် semi permeable membrane ကိုဖြတ်ပြီးတော့စိတ်ဝင်နေနားလည်တယ်နော်နားလည်တယ်နော်ရေပမာဏများရာမှာရေပမာဏနည်းရာတို့ရေဟာတစ်ဖက်သက်စိတ်ဝင်နေအဲ့ဒီဖြစ်စဉ်ကိုဘာလို့ခေါ်လဲတစ်ဖက်သက်စိတ်ဝင်ခြင်း osmosis လို့ခေါ်တယ်ဒါဆို water ဒီဘယ်တွေကိုရောက်သွားမလဲ vacuole တွေကိုရောက်သွားမယ်ဒါဟာပထမဖြစ်စဉ်ဒုတိယဖြစ်စဉ်ကကြတော့ vacuole ဟာ hypotonic solution ဖြစ်တယ်ပျော်ရည်ပျော့ဖြစ်သွားတယ် cytoplasm ကကြတော့ပျော်ရည်ပြင်းဖြစ်သွားတယ်နော် cytoplasm ဟာပျော်ရည်ပြင်းဖြစ်သွားတဲ့အတွက်ကြောင့်ရေပမာဏနည်းမယ် vacuole ကရေပမာဏများသွားမယ်ဒုတိယဖြစ်စဉ်မှာဒါဆိုရင်ရေဒီများရမှာနေရတော့စီစဉ်လီရှိတဲ့အတွက်ကြောင့် vacuole ထဲမှာရှိတဲ့ရေဒီ cytoplasm နဲ့ကိုစိမ့်ထွက်သွားမယ် direction ပြောင်းသွားတယ်မြင်ရလားဟုတ်ပြီနော်ဒါဆိုလို့ရှိရင် osmosis ရဲ့ direction ဒီဘယ်ပေါ်မှာ multiply ပြီးတော့ပြောင်းလဲသွားလဲဆိုတော့ vacuole ရဲ့ပါဝင်ပစ္စည်းပေါ် multiply ပြီးတော့ direction တွေပြောင်းလဲသွားတယ်ဒါကြောင့်မလို့ cell ထဲမှာဖြစ်သော osmosis ကိုဘယ်သူက regulate ထိန်းချုပ်ပေးတယ်လို့ပြောရင် vacuole ကထိန်းချုပ်ပေးတယ်ဒီလိုမျိုးနားလည်ရမယ်ဟုတ်ပြီနော်ဒါကြောင့်ခရီးရဲ့ fashion မှာရေးထားတာ regulate the osmotic property of the cell cell ရဲ့တဖက်သက်စိတ်ဝင်နိုင်စွာဂုဏ်သတ္တိကို regulate ထိန်းညှိပေးတယ်တဲ့ဒီမှာဆိုလို့ရှိရင် cytoplasm နဲ့ vacuole ကြားအပြန်အလှန်အသွာလာကိုတွေ့နေပါပြီဘာလို့သွာလာနေရလဲ water molecule တွေအပြန်အလှန်သွာလာနေတာဒါဟာ a chain တစ်မျိုးပါပဲဒါကြောင့် cytoplasm နဲ့ vacuole ကြား a chain ဖလှယ်ခြင်းတွေကို control ထိန်းချုပ်တာကလည်းပဲဘယ်သူရဲ့တာဝန်ဖြစ်သွားလဲ vacuole ရဲ့တာဝန်ဖြစ်သွားပါတယ်နားလည်ပါပြီနော်ဟုတ်ပြီဒါဆိုရှင်တို့ဆက်လက်ပြီးတော့နောက်ထပ်ဘိုးစရိုက်တစ်ခုထပ်မှတ်ရအောင်ဆက်ဒီမှာအပင်လေးနှစ်ပင်ပြထားပါတယ်ပထမတပင်ကတော့လန်လန်ဆန်ဆန်ရှိတယ်တောင့်တောင့်တင်းတင်းရှိနေတယ်ဒုတိယတပင်ကတော့ညှို့နွမ်းနေပါတယ်ဒါဆိုရင်ဒီအပင်နှစ်ပင်ကဘာကြောင့်လန်ဆန်နေရလဲဘာကြောင့်ညှို့နွမ်းနေတာလဲခလေးတို့ဖြည့်ကြည့်ပါရှင်းရှင်းလေးပါဖြည့်မယ်ဆိုလို့ရှင်တော့ဒီအပင်ကရေလုံလောက်စွာရလို့ဒီအပင်ကရေလုံလောက်စွာမရလို့ညှို့နွမ်းနေတာဒါဆိုရူရှင်းဆုံးဖြစ်လိုက်တာဒါပေမဲ့ဆရုကအသေးစိတ်လေ့လာမယ်ဆိုလို့ရှိရင်တော့ဒီဘက်ကပုံလေးနဲ့ဆရုလေ့လာရပါမယ်ဆရာဆဲအခြေအနေနှစ်မျိုးပြထားပါတယ်ပထမဆဲလေးဟာရေရရှိပြီးတော့တောင့်တောင့်တင်းတင်းဖြစ်နေတယ်ဒုတိယဆဲကကျတော့ရေဆုံးရှုံးပြီးတော့ရှုံ့တွားနေတယ်ဘာကြောင့်တောင့်တင်းနေလဲဘာကြောင့်ရှုံ့တွားနေလဲဆိုတာရှင်းပါတယ်ဒီပထမဆဲမှာကျတော့ရေရရှိတဲ့ကြောင့်ဆဲထဲမှာရှိတဲ့ vacuole ဟာလည်းပဲရေတွေနဲ့ပြည့်နေတယ်ရည်နဲ့ပြည့်နေပြီတော့ရည်နဲ့ပြည့်နေတဲ့အတွက်ကြောင့်အဲ့ဒီ vacuole ထဲမှာအဲ့ဒီဆေးရည်ကွက်ထဲမှာရည်တင်းအားလေးတစ်ခုဖြစ်တယ်ရည်ဖိအားလေးတစ်ခုဖြစ်တယ်ဒါကိုဆရာတို့ကပြောရင် target pressure လို့ခေါ်တယ်နော်ဆေးရည်ကွက်ထဲမှာရည်တွေရှိတယ်အဲ့ဒီရည်ကြောင့်ဖိအားလေးတစ်ခုဖြစ်တယ်တွန်းအားလေးတစ်ခုဖြစ်တယ်အဲ့ဒီဖိအားတွန်းအားလေးကိုဘာလို့ခေါ်လဲ target pressure လို့ခေါ်တယ် vacuole ထဲမှာရှိသော target pressure ကြောင့် vacuole လည်းတောင့်တင်းခိုင်မာတယ်ဆေးတစ်ခုလုံးကြီးလည်းတောင့်တင်းခိုင်မာသွားတယ်နားလည်တယ်နော်နားလည်တယ်နော်ဒီဘက်ချမ်းမှာကျတော့ vacuole ထဲမှာရေပမာဏနည်းတဲ့အတွက်ကြောင့် target pressure မရှိဘူးရေရဲ့တွန်းအားဖိအားမရှိဘူးရေရဲ့တွန်းကန်အားမရှိတဲ့အတွက်ကြောင့်ဒီဆဲလေးဟာရှုံ့တွားသွားတယ်ဟုတ်ပါပြီနော်အဲ့တော့ခလေးတို့သိရမှာက vacuole မှာ target pressure ရှိရင်ဆဲတစ်ခုလုံးကတောင့်တင်းနေမယ်ဆဲတွေတောင့်တင်းရင် tissue တွေလည်းတောင့်တင်းမယ် tissue တွေတောင့်တင်းရင်အင်္ဂါအစိတ်ပိုင်းတွေလည်းတောင့်တင်းမယ်အင်္ဂါအစိတ်ပိုင်းတွေတောင့်တင်းတယ်ဆိုမှတော့အပင်တစ်ခုလုံးတခုလုံးကြီးလေလန်းဆန်းနေမှာပေါ့ဒါကြောင့်ခလေးများသိရမှာကဆေးရည်ခွက်ထဲမှာရှိသောရေရဲ့ဖိအား target pressure သည်အပင်တစ်ပင်ရဲ့တာချစ်တတိတောင့်တင်းခိုင်မာမှုကိုပြီးတယ်လို့နားလည်ထားရမယ်အကယ်၍သာဆေးရည်ခွက်ထဲမှာ target pressure မရှိရင်ရေဖိအားမရှိရင်အပင်ရဲ့တာချစ်တတိကရော့ကျသွားမယ်ညှို့နှံချောက်သွေ့သွားမယ်ဒီလိုမျိုးနားလည်ထားရမယ်ဒါဒီ vacuole နဲ့ပတ်သက်ပြီးတော့ခလေးတို့သိထားရမယ်ဘူးတူတာပါဒီအကြောင်းအရာကိုခလေးများက chapter 3မှာအကျယ်ဖြန့်ပြီးတော့လေ့လာရပါလိမ့်မယ်အသေးစိတ်ပြီးလေ့လာရပါလိမ့်မယ်ဟုတ်ပြီနော်ဒါဆို vacuole နဲ့ပတ်သက်ပြီးတော့ဒီနေ့တော့ဒီလောက်ပါပဲဒါဆိုရှင်တို့ဆက်လက်ပြီးတော့ chloroplast အကြောင်းကိုလေ့လာကြရအောင်အဲ့တော့ရှင်တို့ chloroplast အကြောင်းလေ့လာမယ်ဆိုရင်အပင်ဆဲနဲ့တတဝဆဲမှာခေတို့သိမှာပါအပင်ဆဲမှာတော့ရှင်တို့ chloroplast တွေပါလာမှာပါဘူးလားအပင်ဆဲမှာတော့ chloroplast တွေပါမှာပေါ့တတဝဆဲမှာတော့ရှင်တို့ chloroplast တွေမပါပါဘူးဒါခေတို့သိထားပြီးသားပါအဲ့ဒါဆိုရင် chloroplast အကြောင်းလေ့လာကြည့်အောင်အဲ့ဒါဆိုရင် chloroplast ကိုဘယ်နေရာမှာတွေ့နိုင်တယ်လို့ပြောရင်
chloroplast ha green parts of plants no apin ye asin yaw asei pai ni ma chloroplast ti ko tui ya me no na da ka cells in leaf de no tayet di the ma tayet di ye sei di the ma le be apin ye ayet sei di ma le be chloroplast ti ko tui ya ba me de jama pya tha de bon wa se lo chloroplast le ye phwe si ti sao bon le ba ra tu ma label le de se lo shi ba de se lo che le la ji ya aw da ha apin ba alwa ha outer membrane chloroplast ye apin a me ba phit ba de ဒါသူရဲ့ inner membrane အတွင်းအမှေ့ပါဖြစ်ပါတယ်ဒီနေရာမှာဆိုတော့အတွင်းပိုင်းဖွဲ့စည်းတိစပုံလေးကိုဆိုတော့အသေးစိတ်လေ့လာကြည့်ရအောင်အဲ့တော့ဒါဟာဆိုတော့အပင်ဆဲထဲမှာရှိတဲ့ chloroplast လေးကိုဆိုတော့ခွဲထုတ်လိုက်တာပါအဲ့ဒီchloroplast ထဲမှာအစိမ်းရောင်အိတ်ကလေးတွေတွေ့ပါလိမ့်မယ်အဲ့ဒီအစိမ်းရောင်အိတ်ကလေးတွေတခုတည်းရှိတာမဟုတ်ပါဘူးခလေးများကြီးဒီမှာအထက်လိုက်တွေ့ပါလိမ့်မယ်အစိမ်းရောင်အိတ်ကလေးတွေအထက်လိုက်ဖြစ်နေတဲ့အဲ့ဒီအစိမ်းရောင်အိတ်အထက်လိုက်အစုအဝေးကြီးကိုဘာလို့ခေါ်လဲဆိုရင်ဆိုတော့ granum no အစိမ်းရောင် 8 အထက်လိုက်ရှိတာကို granum လို့ခေါ်ပြီးတော့အစိမ်းရောင် 8 တစ်ခုချင်းစီကိုတော့ဆိုတော့က thylakoid လို့နာမည်ပေးပါတယ် thylakoid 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 ပြန်ပြောပြပါမယ် အစိမ်းရောင် 8 အထက်လိုက်ရှိသောအစုအဝေးကို granum လို့ခေါ်ပြီးတော့အစိမ်းရောင် 8 တစ်ခုချင်းစီကိုတော့ thylakoid လို့ဆိုရနာမည်ပေးပါတယ် thylakoid လို့ဆိုရနာမည်ပေးပါတယ် အဲ့တော့ label ထုတ်မယ်ဆိုရင်ဒီအစိမ်းရောင် 8 အထက်လိုက်ရှိတဲ့အစုအဝေးကြီးကို granum လို့ label ထုတ်ပြီးတော့အစိမ်းရောင် 8 တစ်ခုချင်းစီကိုတော့ thylakoid လို့ဆိုရနာမည်ပေးပါတယ် အဲ့ဒီ thylakoid ရဲ့အတွင်းသားကိုတော့ lumen လို့ဆိုရ label ထိုးပါတယ် ရပြီနော် အဲ့ဒီတော့နော် chloroplast လေးရဲ့အတွင်း အတွင်းဒီ လွတ် နေတဲ့ space အဲ့ဒီနေရာလေးတွေကိုတော့ဘာလို့ခေါ်လဲဆိုတော့ stroma လို့ခေါ်ပါတယ် နားလည်အောင်ပြောမယ် solution တော့ chloroplast အမေပါနဲ့ granum jar ကွက်လက်ကြီးကို stroma လို့ဆိုရ label ထိုးပါတယ် ဒါဆိုရင် chloroplast ထဲမှာရှိတဲ့အဖွဲ့အစည်းလေးတွေ internal structure လေးတွေကိုကလေးတော့နားလည်ပြီလို့ဆရာယုံကြည်ပါတယ် အဲ့ဒီမှာဆရာထပ်ပြီးတော့ပြောချင်တာက thylakoid အကြောင်းလေးကိုဆရာကထပ်ပြီးတော့ပြောချင်ပါတယ် အဲ့တော့ thylakoid ဆိုတာဘာလဲလို့ပြောရင်အစိမ်းရောင်အိတ်ကလေးပါ ဒီမှာကြည့်ပါ thylakoid ဆိုတာဘာလဲလို့ပြောရင် green bug အစိမ်းရောင်အိတ်ကလေးပါ ဘာကြောင့်စိမ့်နေတာလဲလို့ပြောရင်ကလေးတို့သိပါတယ်ဘာကြောင့်စိမ့်နေရတာလဲအစိမ်းရောင်ချက်ပစ္စည်းလေးတွေပါလို့ပေါ့ English လို့ပြောမယ်ဆိုရင်chlorophyll လေးတွေပါလို့ပေါ့ chlorophyll ဆိုတာနောက်တစ်မျိုးဘယ်လိုခေါ်လို့ရလဲ green pigment လို့ခေါ်လို့ရတယ်အစိမ်းရောင်ချက်ပစ္စည်းလေးတွေ pigment ဆိုတာရောင်ချက်ပစ္စည်းလေးတွေအစိမ်းရောင်ချက်ပစ္စည်း chlorophyll ပါလို့ပါနော်အဲ့တော့အဲ့ဒီ chlorophyll ကဘာကြောင့်အရွက်လေးတွေကိုစိမ့်စေတာလဲဆိုတော့အဲ့ဒီ chlorophyll ဟာနေရောင်ကြီးကလာတဲ့အလင်းရောင်ကို absorb သူကဆုပ်ယူလိုက်တယ် အလင်းရောင်ကိုဆုပ်ယူပြီးတော့အလင်းရောင်ထဲမှာပါတဲ့ရောင်စင်အမျိုးမျိုးထဲကမှနော် green color အစိမ်းရောင်ကို reflect ရောင်ပြန်ပေးလိုက်တယ်နော်ဒီကိစ္စတွေကိုတော့ကလေးတို့ chapter 4 မှာအသေးစိတ်ပြန်ပြီးတော့သင်ရလိမ့်မယ်လောလောဆယ်တော့ဒီလောက်ပဲနားလည်ထားဖို့လိုအပ်ပါတယ်ပြန်ပြောပြပါမယ် thylakoid ဆိုတာ green bug အစိမ်းရောင်အိတ်ကလေးတွေဘာကြောင့်စိမ့်နေတာလဲလို့ပြောရင်သူ့မှာ chlorophyll လို့ခေါ်တဲ့အစိမ်းရောင်ချက်ပစ္စည်းလေးတွေပါလို့ အဲ့ဒီအစိမ်းရောင်ချက်ပစ္စည်းဟာနေမလာတဲ့အရင်အလင်းရောင်ကိုနေမလာတဲ့အလင်းရောင်ကိုဆုပ်ယူပြီးတော့အစိမ်းရောင်နေမလာတဲ့အလင်းရောင်ကိုဆုပ်ယူပြီးတော့ reflect green color အစိမ်းရောင်ကိုပြန်ပြီးတော့ရောင်ပြန်ပေးလိုက်တယ်ဒါကြောင့်အပင်ရဲ့အရွက်ကလေးတွေကဘာဖြစ်နေကြလဲစိမ့်နေကြဟုတ်ပြီနော်ဒါဆိုရင်ဘာကြောင့်အရွက်ကလေးတွေစိမ့်နေရလဲပြောရင် chlorophyll ဟာအစိမ်းရောင်ကိုရောင်ပြန်ပေးလိုက်လို့တမျိုးနားလည်ရအောင်အဲ့လိုမျိုးရောင်ပြန်ပေးနိုင်တဲ့ chlorophyll ဟာ ဘေးနေရာမှာရှိတယ်လို့ပြောရင် thylakoid ရဲ့ membrane အမေပါလေးမှာရှိတယ်နော် thylakoid membrane အမေပါမှာရှိတယ်ဒါကြောင့်အလင်းကြောင့်ဖြစ်တဲ့ light reaction ဟာဘေးမှာဖြစ်လဲလို့ပြောရင် thylakoid membrane မှာဖြစ်တယ် light reaction take place အလင်းတက်ပြူခြင်းက take place ဖြစ်သွားတယ်ဘေးမှာဖြစ်လဲ thylakoid membrane မှာဖြစ်တယ်ဟုတ်ပြီနော်ဘယ်လိုဖြစ်လဲဆိုတော့ chlorophyll ဟာအလင်းစွမ်းအင်ကိုဆုပ်လိုက်တယ် light energy ကိုဆုပ်လိုက်တယ် ဆုပ်ပြီးတော့အဲ့ဒီအလင်းစွမ်းအင်ကိုဘာဖြစ်ပြောင်းလိုက်တယ်လဲဆိုလို့ရှိရင်ဆရုက chemical energy ဓာတုစွမ်းအင်ဖြစ်ပြောင်းလိုက်တယ်နော်အဲ့လိုမျိုးပြောင်းလိုက်လို့ရလာတဲ့ chemical energy ကို thylakoid ကနေပြီးတော့ stroma ထဲကိုသူကထုတ်ပေးလိုက်တယ်ဒါကြောင့် chemical energy ဒီဘယ်လဲရောက်သွားမယ် stroma ထဲကိုရောက်သွားမယ်အဲ့လိုရောက်သွားပြီဆိုလို့ရှိရင် chemical energy ကိုနောက်တစ်မျိုးဘာထပ်ပြောင်းလိုက်လဲဆိုတော့ glucose အဖြစ်ပြောင်းလိုက်တယ် glucose ဆိုတာဘာလဲလို့ပြောရင် food for plants အပင်အတွက်လိုအပ်သောအစာအာဟာရပဲအဲ့ဒီ glucose လေးဖြစ်လာဖို့အတွက် chemical energy ပြင်ဘာလို့အပ်တယ်လဲဆိုတော့အပင်ရဲ့အမြစ်က sorry တဲ့ရေကိုလည်းလိုသလိုအရွက်ကနေဆုပ်လိုက်တဲ့ carbon dioxide လည်းလိုအပ်ပါ
နော်ဒါကြောင့်အပင်အတွက်လိုအပ်သောအစာရဖို့အတွက်ဘာတွေလိုအပ်တယ်လို့ပြောရင် water လိုမယ် carbon dioxide လိုမယ် chemical energy လိုမယ်အခြေခံအဖြစ်ပြောမယ်ဆိုရင်အဲ့ဒီ chemical energy ဒီဘယ်ကလာလဲ light energy ကလာတယ်ဒါကြောင့်ခြုံပြောမယ်ဆိုလို့ရှိရင်အစာရဖို့အတွက် water လိုမယ် carbon dioxide လိုမယ် light energy လိုမယ်အဲ့ဒီ light energy ကိုစုပ်ယူပေးမယ် chlorophyll လိုတယ်နားလည်ပြီနော်နော်အလင်းကိုအခြေပြုပြီးတော့အစာဖြစ်လာလို့အလင်းမီအစာဖွဲ့စည်းခြင်းလို့ဆိုရနာမည်ပေးတယ်။တက်ပြူခြင်းတစ်မျိုးပဲအဲ့ဒါက။အဲ့ဒီတက်ပြူခြင်းကဘယ်မှာဖြစ်လဲလို့ပြောရင်သူဖြစ်တဲ့နေရာတွေအသေးစိတ်ပြောရင်တော့ stroma ထဲမှာဖြစ်တယ် thalacoid membrane ထဲမှာဖြစ်တယ် thalacoid ထဲမှာဖြစ်တယ်။ဒီမျိုးပြောပင်မဲ့ဆရာအခုပြောနေတဲ့ဒီအစိတ်ပိုင်း၃ခုစလုံးဟာဘယ်ထဲမှာရှိနေရလဲ chloroplast ထဲမှာရှိနေတာ။ဒါကြောင့်အလင်းမီဆိုအစာဖွဲ့စည်းခြင်းဘယ်မှာဖြစ်လဲလို့ပြောရင် chloroplast ထဲမှာရှိတယ်လို့ရေဝါခြုံပြောလို့ရပါတယ်။နားလည်ပြီနော်။အဲ့တော့အလင်းမင်းစုအစာဖွဲ့စည်းခြင်းကို English လို့ဘယ်လိုပြောလဲဆိုတော့ photosynthesis လို့ပြောပါတယ် photosynthesis မှာအပိုင်းနှစ်ပိုင်းရှိတယ် photo ရယ် synthesis ရယ် photo ဆိုတာ light အလင်းကိုသုံးရင် synthesis ဆိုတာ make အစာကိုပြုလုပ်ခြင်းလို့အဓိပ္ပာယ်ရပါတယ်ဟုတ်ပြီနော်အဲ့တော့ဒါ photosynthesis နဲ့ပတ်သက်ပြီးတော့ဆရာဘူးဒရာအနေနဲ့ဆရာ equation လေးရယ်ပုံလေးရယ်ပြထားပါတယ်အဲ့တော့ photosynthesis အလင်းမီအစာဖွဲ့စည်းခြင်းဖြစ်ဖို့အတွက်ဆရုကအရွက်လေးတွေကနော်အရွက်လေးထဲမှာရှိတဲ့ chlorophyll ကနော်နေရောင်ခြည်ရဲ့အလင်းရောင်ကိုစုပ်တယ် light energy ကိုစုပ်တယ်နောက်ပြီးတဲ့အခါမှာအရွက်လေးတွေကပဲလေထုထဲမှာရှိတဲ့ carbon dioxide ကိုစုပ်တယ်အမြစ်ကနေပြီးတော့ water ရေကိုစုပ်မယ်ဓာတ်ပြူခြင်းတွေဖြစ်ပြီးတော့ glucose အပင်အတွက်လိုအပ်တဲ့အစာအာဟာရကိုပြန်ထုတ်ပေးမယ်ပြီးတဲ့အခါမှာလေထုထဲကို oxygen ပြန်ထုတ်ပေးလိုက်မယ်ဒါဒီ photosynthesis ရဲ့ဓာတ်ပြူခြင်းပါအဲ့ဒီဖြစ်စဉ်လေးကိုဆရု equation နဲ့ပြရင်ဒီလိုဖြစ်လာပါလိမ့်မယ် carbon dioxide ရဲ့ water ရဲ့ပေါင်းမယ် chlorophyll က light energy ကိုစုပ်မယ်ဓာတ်ပြုတ်လိုက်လို့ရှိရင် CCH2O6 လို့ခေါ်တဲ့ glucose ရယ်နောက်တစ်ခါ O2 လို့ခေါ်တဲ့ oxygen ရယ်ရေဟာ by product အပူဓာတ်ဖြစ်အနေနဲ့ထွက်လာပါလိမ့်မယ်ဒါဒီ photosynthesis ရဲ့ equation လေးပါဒီအကြောင်းအရာအသေးစိတ်ကိုဆရာတို့ chapter 4 nutrition အခန်းမှာခလီလို့အသေးစိတ်ပြန်ပြတော့သင်ကြားရပါလိမ့်မယ်အဲ့တော့ဒါ chloroplast နဲ့ပတ်သက်ပြီးဆရာကချိတ်ဆက်ပြောပြတာပါဒါဆိုဖတ်ဆံမှာပါတဲ့ဇာတ်အန်ဖတ်ဆံမှာပါတဲ့ဇာတ်လေးကိုစက်ကြည့်ရအောင်ကဲမကြည့်ခင်ကလေးတို့တစ်ချက်လောက်ပြောပြီးကြည့်ပြပါအောင်ဒီမှာရလာတဲ့ဂလူကိုကိုအပြင်မှာဘာဖြစ်တူလောင်တက်လဲဆိုတော့ဂစီဖြစ်တူလောင်တက်ပါတယ်เนาะဒါလေးလည်းပြောဆိုရရင်လည်းမှတ်ထားပြပါအဲ့တော့ဖတ်ဆက်မှာပါတဲ့ဇာတ်လေးကြည့်ရအောင် flow plus ရဲ့ location ကတော့ရှေ့မှာပြောခဲ့တဲ့အတိုင်းပဲ present in the leaf ဘယ်ထဲမှာပါမလဲအရွက်ထဲမှာပါမယ်သူ့ရဲ့ဖွဲ့စည်းတိစပုံကတော့ large organ နဲ့ကြီးမားသောအင်္ဂနုတ်ဖြစ်ပြီးတော့သူ့ရဲ့လုပ်ငန်းတာဝန်ကတော့ photosynthesis အလင်းမီအစာဖွဲ့စည်းခြင်းပြုလုပ်မယ်။စောစောဆီရှင်းတဲ့ထဲမှာပါသွားပါတယ်။ generate chemical energy as glucose molecule တဲ့နော်။ဓာတုစွမ်းရင်ကို glucose molecule တကြား molecule အဖြစ် generate ထုတ်ပြလိုက်တယ်တဲ့။စောစောကဆီလိုရှင်းခဲ့ပြပါပြီဟလား။အဲ့တော့ဒီသင်ခန်းစာကတော့ဒီနေ့တော့ဒီလောက်ပါပဲ။နောက်နေ့မှာတော့ကြာရှိသော cell organ နဲ့အင်္ဂနုတ်ကလေးတွေအကြောင်းကိုထပ်ပြီးတော့လေ့လာကြပါမယ်။ကျေးဇူးတင်ပါတယ်။